မော်ပြည်နယ်ရှေးခရိုင်ရေမြို့အောင်မြတ္တာရက်ွက်အုတ်ချုပ်ရီမှုဖြစ်သူဦးကျော်အောင်ဟာဒဇမ27ရက်မော်လဲ3နာရီခန့်ကတနင်္လာနေ့ပြည့်ခတ်ခံရပြီးတိစုံခဲ့တယ်လို့မြို့ကန်ပြည်သူတွေထံကသိရပါတယ်။ဦးကျော်အောင်ဟာအောင်မြတ္တာရက်ွက်အုတ်ချုပ်ရီမှုရုံးပြီးမှရှိတဲ့အမှတ်နဲ့အခြေခံပညာအလေးလံကျောင်းရှိမှာတနင်္လာနေ့ပြည့်ခတ်ခံရပြီးတိစုံသွားတာလို့သိရတယ်လို့ရေမြို့ကတုံးကပြောပါတယ်
ကျွန်တော်တို့ရဲ့ဒေသကြီးတွေမှာတော့ဒီကနေ့ကတည်းကလူငယ်တွေကိုအစိုးရကတိုက်ခိုက်တာကိုခံရပြီးတိုက်စုံခဲ့တာဖြစ်ကြောင်းအဆိုပါမြို့ကန်ကဆက်လက်ပြောပါရယ်။ အဆိုပါအမြင့်တားရက်ွက်အုပ်ချုပ်ရေးမှုဖြစ်သူဦးကျော်အောင်ကိုရှာမညပြောက်ကြားတပ်ဖွဲ့အာဂျီအက်ဖ်တပ်ခွဲနှစ်ကရှင်းလင်းခဲ့တာဖြစ်ကြောင်း၎င်းတို့အသုံးပြုတဲ့လူမှုကွန်ရက်စာမျက်နှာပေါ်သတင်းထုတ်ပြန်ထားခြင်းအရသိရပါရယ်။မော်ပြင်းနယ်ရေးခရိုင်ရေးမြို့နယ်အတွင်းပောက်ကွဲမှုတွေပြက်ခတ်မှုတွေမကြာခဏဖြစ်ပွားလေရှိကြောင်း ဒါပြင်ရဲစခန်းတွေလုံခြုံရေးဂိတ်တွေနဲ့ဌာနဆိုင်ရာရုံးတွေမှာလည်းမကြာခဏတိုက်ခိုက်ခံရလေရှိကြောင်းအဲ့ဒီအတွက်မော်ပြင်းနယ်ရေးခရိုင်ရေးမြို့နယ်နန္ဒမိတ်အတွင်းညာရှိနိုင်ကနေနောက်တစ်နေ့မနက်၄နာရီအထိမြည်သည့်ရင်လူတွေမဆိုးဖြတ်တန်းသွားလာခြင်းမပြုတဲ့ညမထွက်ရအမိန့်နဲ့မော်တော်ဆိုင်ကယ်စီးနှင်းသူတွေလိုက်နာရမယ့်စီးကမ်းချက်တွေနဲ့ပတ်သက်ပြီးဒေသနာရအမိန့်ကိုအောက်ကငါး